မြဲတမ်း3လတစ်ကြိမ်သူ့မဟုတ်4လတစ်ကြိမ်ပေါ့နော်သူ့ကိုသပင်ပုံကိုအမြဲတမ်းလုံးဝချင်းဖြစ်အောင်အမြဲတမ်းပြောင်းနေကြပေါ့နော်ဒီတစ်ခါတော့သူ့ကွေးလေးကောက်ချင်တာဒါပေမဲ့ရိုက်ကူးရေးတွေရှိနေတာရဲ့ကြောက်ဆိုတော့အရန်ကြီးပေါ့နော်ရုပ်ပြောင်းသွားတာမျိုးမလို့ချင်ဘူးဒါပေမဲ့အဲ့လိုမျိုးနည်းနည်းခုလေးလည်းဖြစ်ရမယ်မိုက်ကလေးလည်းဖြစ်ချင်တယ်ဆိုပြီးတော့အဲ့ဒါကိုသပင်ကိုဒါပြပြလေးပေါ့သူပုံနှမ်းသွင်းခြင်းဘူးတဲ့ပုံနှမ်းသွင်းခြင်းဘူးဆိုတော့အဲ့နဲ့အခုရှေ့လျှောက်ဆိုရင်ဒါနည်းနည်းလေးပူလာတော့မှဆိုတော့သူ့ကိုတူတူလေးနဲ့အဲ့လိုမျိုးပေါ့နော်ပွားလေးပေါ့နည်းနည်းလူငယ်ဆန်ဆန်လေးညှက်ပြီးတော့သပင်ကိုတော့လိမ္မော်နီပတ်ပေါ့နည်းနည်းလေးဖောက်တာလေးကိုစူပေးထားပါတယ်ချွတ်စည်းလည်းမတုံထားပါဘူးဒါဆိုလို့ရှိရင်သူကခေါင်းလျှော်ပြီးသွားလို့ရှိရင်ဘာမှလုပ်စရာမလိုဘူးရေဆူနေတဲ့အချိန်မှာအကောက်စီလေးတစ်မျိုးလိမ့်ပြီးရင်ဒီလိုမျိုးလေးပဲဖွာထားလိုက်လို့ရှိရင်လူငယ်လည်းစံတယ်ချစ်ဖို့လည်းကောင်းတယ်ခပ်မမိုက်ပုံစံလေးကိုလည်းရရှိမှာဖြစ်ပါတယ်ရီယန်ပါရှင်